အားလုံးပဲမင်္ဂလာပါကျွန်တော်ကတော့စီတူပိုင်းပါကျွန်တော်ဒီနေ့သင်ခန်းစာမှာကျွန်တော်သင်ပေးမယ့်အကြောင်းအရာကเนาะ MySQL command line client 2ပေါ့เนาะ MySQL command line client 2ကိုဖွင့်ပြီးတော့အသုံးပြုပုံကိုစာပြီးသင်ပေးမှာပေါ့เนาะ MySQL ကကျွန်တော်အရင်တော့ပြောခဲ့ပြီးသား server client ပေါ့เนาะ client client server ပုံစံမျိုးအလုပ်လုပ်တယ်เนาะအဲ့တော့ server data တွေကိုဘယ်မှာတင်ထားလဲဆိုရင် server ပေါ်မှာတင်ထားတယ် data တွေကိုကျွန်တော်တို့ကြည့်ကျင်တယ်ဒါမှမဟုတ်ဘူးဆိုရင် data တွေအသစ်သွင်းနေတယ်ဆိုရင်ဘယ်ကနေလှမ်းပြီးတော့ချိတ်ဆက်ပြီးအသုံးပြုရလဲဆိုရင် client application တစ်ခုခုနဲ့ချိတ်ဆက်ပြီးအသုံးပြုရအောင်เนาะအဲ့တော့ client application တွေအများကြီးရှိနိုင်တယ် MySQL Webbench ဆိုလဲ client application ပဲအဲ့ Webbench ကိုအသုံးပြုရ data တွေ database file တွေအသစ်တည်ဆောက်လို့ရတယ် data တွေသွင်းလို့ရတယ် table တွေတည်ဆောက်လို့ရတယ် data တွေဖြတ်လို့ရတယ်နော်ဘယ်ပေါ်မှာမှရှိတဲ့ဟာတော့ server ပေါ်မှာရှိရဲ့အဲ့တော့ data တွေကတော့ server ပေါ်မှာပဲတင်ထားတာသို့တော်လည်းအဲ့ဒီ server ပေါ်မှာရှိတဲ့ data တွေကိုနော်ဖြတ်ခြင်းနဲ့နော်အသစ်တည်ဆောက်ခြင်းနဲ့ update လုပ်ခြင်းနဲ့နော်အဲ့လိုမျိုးတစ်ခုခုလုပ်ခြင်းတိုင်းကျွန်တော်တို့ကဘယ်ကနေသုံးပြရလဲဆိုတော့ client application တစ်ခုခုသုံးပြီးတော့လှမ်းပြီး server ကိုလှမ်းပြီးတော့အမိန့်ပေးရနော်အဲ့တော့ကျတော့ကျွန်တော်တို့ကအခုအဲ့ဒီ client application ထဲမှာကျွန်တော်တင်ပေးမဲ့ application ကဘာလဲဆိုတော့ command line ဆိုတော့ command line ဆိုတဲ့အတိုင်းကျွန်တော်တို့က command နဲ့ပဲအသုံးပြုလို့ရမယ် command line client application နော်အဲ့တော့အခုကျွန်တော်တို့ MySQL server install လုပ်လိုက်ပြီဆိုတော့ခုနကအဲ့ server ကိုလှမ်းပြီးတော့ control လုပ်နိုင်ဖို့အတွက် client application တခုကျွန်တော်တို့ရှိပြီးသားပါပြီးသားအဲ့ဒါဘယ်နေရာမှာရှိလဲဆိုတော့ကျွန်တော်ပြပေးမယ်နော်ကျွန်တော်တို့နော် MySQL installer ကိုသုံးပြီး install လုပ်ထားတဲ့သူတွေအတွက် program file ထဲက MySQL ထဲက MySQL server ကိုတည်းဝင်အဲ့ဒီနေရာမှာဒီမှာ bin ဆိုတဲ့ folder တည်းဝင်အဲ့ bin ထဲမှာ mysql.eac ဆိုတဲ့ application လေးရှိနေမယ်။နော်အဲ့ဒါဒီ command line client 2ပဲ mysql command line client 2ကျွန်တော်ခုနပြောတဲ့ဟာ။နော် zam ကိုအသုံးပြုတဲ့သူတွေအတွက်ကကြတော့ mysql ဆိုတဲ့ folder ရှိမှာမဟုတ်ဘူး program file ထဲမှာ။အဲ့တော့ဘယ်ထဲမှာသွားရှာမလို့ zam ထဲမှာ mysql server ရှိရဲ့ mysql server ထဲမှာ mysql အဲ့ဒီတဲ့ကိုဝင်အဲ့ဒီနေရာမှာဘယ်ထဲကိုသွားမှာတော့ bin ထဲကိုသွားမယ်။အဲ့ bin ထဲမှာဘာရှိရော mysql.eac ရှိရဲ့ဒီ mysql.eac ဒီ command line client 2ဖြစ်တယ်သူ့ကိုအသုံးပြုပြီးတော့ server ထဲမှာရှိတဲ့ data တွေကို update လုပ်မယ် insert လုပ်မယ် delete လုပ်မယ်ပြီးရင် database file တွေကိုကျွန်တော်တို့အသစ်တည်ဆောက်တာတွေလုပ်မယ်နော်အဲ့ဒါတွေအကုန်လုံးလုပ်ချင်တိုင်းဘာကိုသုံးမှာတော့ mysql.eac ကိုသုံးမယ်နော်အဲ့ဒီကနေတစ်ဆင့်အလုပ်လုပ်မယ်သူတို့ဒီ command line client 2ဖြစ်တဲ့ဆိုရင်ကျွန်တော်တို့ computer မှာရှိတဲ့ command နဲ့အသုံးပြုအောင်မှာဖြစ်တယ်ဒီကောင်ကိုကျွန်တော်တို့ကနော်ဒီတိုင်းနှစ်ချက်ဖွင့်ပြီးတော့ run ပြီးသုံးလို့ရမှာတော့မဟုတ်ဘူးနော်โอเคရအောင်အဲ့တော့ရှိတဲ့ပုံစံနှစ်ခုကျွန်တော်ပြပြီးသွားပြီအဲ့တော့ပထမအဦးဆုံးနော် MySQL installer ကိုသုံးပြီးတော့ install လုပ်ထားတဲ့သူတွေအတွက် MySQL ထဲကဒီ server ထဲက bin ထဲကဒီ mysql.eac ကိုကျွန်တော်တို့ဖွင့်တဲ့ပုံစံကျွန်တော်ပြပေးမယ်နော်အဲ့တော့ပထမအဦးဆုံးကျွန်တော်တို့ကလုပ်ရမှာ server client ပုံစံဖြစ်တဲ့အတွက်ဘာကိုအရင်လုပ်ရမှာလဲဆိုတော့ server ကိုအရင်ဘာလုပ်ထားဖို့လို့တော့ start လုပ်ထားဖို့လို့ရတယ် MySQL installer ကိုသုံးပြီးတော့ install လုပ်ထားတဲ့လူတွေအတွက်ဒီမှာဘာတစ်ခုရှိလဲဆိုရင်ဒီမှာ MySQL notifier ရှိရဲ့ notifier ကနေ server ကို start လုပ်ရမယ်။နော်ဒါကကျွန်တော်အရင်သင်ခန်းစာမှာတော့ပြခဲ့ပြီးသားဖြစ်တယ်။ Okay server start ဖြစ်ပြီးသားဆိုရင်ကျွန်တော်ခဏတစ်ချက်စောင့်မယ်။ server တစ်ချက်ဖြစ်ပြီးဆိုရင် icon လေးကဒါ MySQL icon လေးကအဖြူရောင်လေးဖြစ်သွားပြီအစိမ်းရောင်လေးဖြစ်သွားတယ်နော်။ဒါဆို server ကိုတစ်ချက်သွားကြည့်ကြည့်မယ်။ server ကဘာဖြစ်နေရော run နေပြီ။ဟုတ်ပြီအဲ့ server ကိုကျွန်တော်တို့ကလှမ်းပြီးတော့ဒီ command line client 2ကနေလှမ်းပြီးတော့အမိန့်ပေးချင်တာလေနော်အမိန့်ပေးချင်တာဆိုတော့ကျတော့ကျွန်တော်တို့ကပထမဦးဆုံး command prompt ကိုဖွင့်မယ်နော် command prompt ဆိုတာကျွန်တော်တို့ရဲ့ window မှာပါပြီးတာ cmd window key နဲ့နော် key ပုံမှာရှိရဲ့ window key လေးရှာလိုက် auto bin မှာ window ပုံစံ window key ရှိရဲ့အဲ့ဒါနဲ့ r နဲ့ကိုတွဲနေလိုက်ပြီးရင် cmd လို့ရိုက်မယ်ပြီးရင် ok ပေးလိုက်မယ်အဲ့ဒါဆိုကျွန်တော်တို့ရဲ့ဒီမှာ mysqlcmd.eac application ကပွင့်လာဒါ command line application ပဲနော်အဲ့ application ကနေကျွန်တော်တို့ဘယ်နေရာရှိရဲ့နေရာကိုသွားရမှာလဲဆိုရင်ကျွန်တော်တို့ခုနက mysql.eac ရှိရဲ့နေရာ mysql.eac ရှိရဲ့နေရာက c ထဲက program file ထဲက mysql ဘယ်ရောက်သွားတော့ mysql ထဲက mysql server 5.7 ထဲက bin ထဲမှာဟုတ်နော်ဒီမှာ mysql.eac သူရှိရနေရာကိုကျွန်တော်တို့သွားမယ်အဲ့တော့သူရှိနေရာသွားဖို့အတွက်ကျွန်တော်တို့ကဘယ်လိုရေးမလဲဆိုတော့ cd လို့ရေးမယ်ပြီးရင် /ကိုခံလိုက်မယ်
ဒီ backwards slash ဆိုတာကျွန်တော်တို့ကဘာကိုညွန်ညွန်တာလဲဆို C drive ရဲ့ထိပ်ဆုံးနေရာကိုညွန်တာနော် C drive ဝင်ဝင်ချင်းထိပ်ဆုံးဒီနေရာကိုဝင်ဝင်ချင်းနေရာကိုညွန်တာ backwards slash CD ဆိုတာ change တာရတွေ့ကျွန်တော်တို့ခုရောက်နေတာ C တဲ့က user တဲ့က C2 တဲ့ကိုရောက်နေဘယ်ကိုပြန် change မှာတော့နော်ထိပ်ဆုံး C drive ထဲကိုဝင်မယ်လို့ပြောလိုက်မယ် enter ခေါက်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့အရှိမလက်ရှိရောက်နေတဲ့နေရာဒီ C drive ဝင်ဝင်ချင်းနဲ့ဖြစ်သွားလိမ့်မယ်အဲ့ဒီအမှာကျွန်တော်တို့ဘယ်ထဲသွားမလဲဆိုတော့ CD နော် program file နော် program program special files file program file ထဲက mysql ထဲက mysql server server တေချာပြန်ကြည့်လိုက်မယ်နော်တေချာအောင်လို့ဒီပင်ဟုတ် mysql server 5.7 ဟုတ်ပြီ server 5.75.7 speech ရေးလာမယ်တခြားပြန်ကြည့်လာ5.7 ဟုတ်ပြီ speech ပြီးရေးနော် Okay အဲ5.7နေရာမှာဘယ်တဲ့ဝင်မလားဆိုရင်ဘယ်နေဝင်မလဲလမ်းကြောင်းမှာကျွန်တော်တို့က space တွေပါနေရာဖြစ်တဲ့အတွက်ဒီလမ်းကြောင်းတောက်လျှောက်ကိုကျွန်တော်တို့ကဘလို့ရေးမလဲဆိုရင် double count လေးခံပြီးတော့ရေးမယ်ပြီး enter ခေါက်လိုက်မယ်အဲ့ဒါကြောင့်ကျွန်တော်တို့ရောက်သွားတဲ့နေရာဒီဘယ်ကိုရောက်သွားမှာလဲဆိုတော့ C ထဲက program file ထဲက mysql ထဲက mysql server 5.7 နေရာဘင်ထဲကိုရောက်သွားမယ်ပြီးတော့မှအဲ့ဒီထဲမှာရှိရဘာကိုကျွန်တော်တို့ကဖွင့်မှာလဲဆိုရင် mysql ကိုဖွင့်မယ် mysql အသုံးပြုပြီးကျွန်တော်တို့က server ကိုလှမ်းပြီးတော့ server မှာရှိတဲ့ database တွေကိုလှမ်းပြီးတော့ကျွန်တော်တို့ကြည့်လို့ရမယ်ဖြတ်လို့ရမယ်ပြင်လို့ရမယ်အဲ့တော့ကျွန်တော်တို့ရဲ့ user name ကိုထည့်ပေးရမယ်username က -u dash u ရဲ့ username ကကျွန်တော်တို့ပုံမှန်တိုင်းဆိုရင် root user root ဆိုတဲ့နာမည်နဲ့ password -p password ထည့်ပေးမယ်လို့ပြောမယ် -p လို့ပေးပြီးတော့ကျွန်တော် enter ခေါက်လိုက်မယ်အဲ့ခါညာဒီမှာ enter password ဆိုပြီးတော့ပြရတယ်နော် -u ဆိုတဲ့ option လေးက user က user ရဲ့နာမည်ဒီအနောက်မှာဗာထည့်ပေးတော့ root ဖြစ်တယ် password ကတော့ကျွန်တော် enter ခေါက်လိုက်တယ်ဒီမှာ enter password ဆိုပြီးပြည့်တယ်အဲ့တော့ကျွန်တော်တို့မှတ်မိသေးလားမသိဘူး mysql installer ကို install လုပ်ပြီးတော့ server ကို install လုပ်ပြီးတော့ကျွန်တော်တို့ default password ပထမဆုံးစပြီးသတ်မှတ်ပေးရတယ်အဲ့ password ကိုကျွန်တော်တို့ရိုက်ထည့်မယ်နော်ပြီး enter ခေါက်လိုက်မယ်အဲ့ password မှန်သွားပြီဆိုတော့ဒီမှာ welcome to mysql monitor ဆိုပြီးတော့ပေါ်လာနိုင်မယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဘယ်ကိုလှမ်းပြီးတော့ access ရသွားပြီလဲဆိုရင် mysql server ကို access ရသွားပြီအဲ့တော့ mysql server မှာရှိတဲ့ database တွေ file တွေကိုကြည့်လို့ရမယ် data တွေကိုအသစ် create လုပ်လို့ရမယ်ကျွန်တော်တို့ဒီ root ဆိုတဲ့ user နဲ့သက်ဆိုင်တဲ့ root ဆိုတဲ့ user နဲ့သက်ဆိုင်တဲ့ data တွေကို create လုပ်လို့ရမယ် data တွေကိုဖြတ်လို့ရမယ် data တွေအသစ်သွင်းလို့ရမယ် okay နော်ဘယ်လိုရေးရတော့ mysql-u root-p ဟုတ်ပြီနော်ပြန်အောင်မှာ password ရတယ်။ Okay ဒါဆိုရင်ဒီ monitor ကနေကျွန်တော်တို့ကပြန်ပြီးတော့ထွက်ချင်တယ်เนาะဒီ mysql command line 2ကနေပြန်ထွက်ချင်တယ်ဆိုရင်ဘယ်လိုရေးရလဲဆိုတော့ exit access လို့ရေးလိုက်။အဲ့ဒါဆိုရင် bind ဆိုပြီးအောင်မှာပြရတယ်။ဘယ်တဲ့ပြန်ရောက်သွားတော့ခုန C ထဲက program file ထဲက mysql ထဲက mysql server 5.7 bin ထဲကိုပြန်ရောက်သွားတယ်။ Okay เนาะဝင်ရင်လည်းဆိုဘယ်လိုရေးမလို့ mysql mysql command line 2ကိုစဖွင့်ချင်တယ်ဆိုရင် mysql ဆိုပြီးတော့ -u ပြီးရင် username နဲ့ root ဖြစ်တယ်ပြီးရင် -b password ပြီးရင် enter ခေါက်လာပြီးရင် password ကိုကျွန်တော်တို့စပြီးတော့ server ကို install လုပ်တော့ကျွန်တော် password တစ်ခုထည့်ပေးရနော် user account တစ်ခုရှိရအဲ့ user account ကိုကျွန်တော်တို့ကထည့်ပေးမယ် enter ခေါက်ခင်ဗျာအဲ့ဒါဆို welcome to mysql monitor လို့ပေါ်လာမယ်အဲ့ဒါဆိုအောင်မြင်သွားတယ်အဲ့လိုမပေါ်လာဆိုမအောင်မျိုးဒီနေရာမှာလည်းအရှိမလည်းဘယ်လိုပြောင်းသွားလဲဆိုတော့ mysql လို့ပြောင်းသွားမယ်။ Okay ပြန်ထွက်ခြင်းလည်းဆိုဘယ်လိုရေးမလို့ exit exist by Okay နော်ဒါကဘာအတွက်လဲဆိုတော့ mysql installer ကိုသုံးပြီးတော့ install လုပ်ထားတဲ့လူအတွက်နော်အခုကျွန်တော်ဒီအောင် exist start လုပ်လိုက်မယ်နော်ဒုတိယဘယ်သူအတွက်ပြောင်းလဲဆိုဇန်သမားတွေအတွက်ကျွန်တော်ထပ်ပြီးပြပေးမယ်စံသမားတွေပြပို့တော့ကျွန်တော်အခု run လာတဲ့ဒီမှာ notifier မှာရှိရ run နေရဲ့ server ကိုခဏ stop လုပ်လိုက်မယ်။စံထဲမှာရှိရဲ့ server ကိုကျွန်တော်သွား run မယ်။ Okay စံထဲမှာရှိရဲ့ server ကိုသွား run ပို့တဲ့ဒီမှာ zamp control panel ကိုဖွင့်မယ်။ mysql ဘေးနားမှာရှိရဲ့ stack ကိုနှိမ့်လိုက်မယ်။ Okay ပ
port number 3306 မှာ run နေလိုက်မယ် okay ရပြီအဲ့ဒါဆိုရင်ပြီးသွားပြီ server run နဲ့အလုပ်လုပ်ပြီးသွားပြီကျွန်တော်တို့เนาะအဲ့တော့ client 2ကိုဖွင့်မယ် client 2ကိုဖွင့်ဖို့အတွက် client 2ကဘာမှရှိရောเนาะ client 2ရှိရဲ့နေရာကိုကျွန်တော် command နေသွားမယ် window နဲ့ r နဲ့ key နဲ့တွဲနေမယ် cmd လို့ရိုက်မယ် enter ခေါ်လိုက်မယ်အသေးစိတ်ထပ်မပြောတော့ဘူး cd ရဲ့ user တွေက cd ဆိုတဲ့ folder ထဲမှာရောက်နေရဲ့ထိတ်ဆုံးကိုပြန်သွားခြင်းတဲ့အတွက် cd backward/ enter ခေါ်မယ်နော်ပြီးရကြတဲ့ဘယ်တဲ့ကိုသွားကျင်တာလဲဆို CD နော် ZAN နဲ့မှာရှိရဲ့ MySQL server ဘက်မှာရှိအောင်သူ့ရဲ့လမ်းကြောင်းကိုကျွန်တော်ပြန်ကြည့်ကြည့်မယ်နော် C တဲက ZAN တဲက MySQL အသေးနဲ့နော်ပြီးရင်ဘင်ထဲမှာရှိရဲ့ဘင်ထဲမှာတော့ MySQL တော့ EAC ရှိဟုတ်ပြီအဲ့နေရာကိုကျွန်တော်တို့သွားမှာအဲ့တော့ဘယ်လိုဘယ်လိုရေးမလဲနော် C တဲမှာအခု C တဲရောက်နေပြီဆိုတော့ ZAN တဲကနော် Bing ZAN တဲက sorry MySQL တဲကပင်တဲ့ကဆိုရပင်တဲ့ထိသွားမှာနော်ပြီးရင်ဒီလမ်းကြောင်းတစ်ခုလုံးကိုကျွန်တော်တို့ကဒီမှာတော့ space မပါတဲ့အတွက်ဒီ line enter ခေါင်းလိုက်ရင်တော့ရတယ်ဒါပေမဲ့ပို့ပြီးတော့စိတ်ချအောင်လို့ single double quote လေးခံပေးလိုက်ပြီးရင် enter ခေါင်းလိုက်အဲဒါဆိုဘယ်ထဲရောက်သွားလဲဆို C တဲ့ exam တဲ့ MySQL တဲ့ပင်တဲ့ရောက်သွားပြီအဲ့ထဲမှာဘာရှိတော့နော်အဲ့ထဲမှာဘာရှိလဲဆို MySQL.eac ရှိအဲ့ MySQL.eac client ကိုဖွင့်ခြင်းနဲ့ MySQL ခုနလိုပဲ -u rod root -p သို့တော်လည်းဒီနေရာမှာ enter ခေါက်လိုက်တဲ့အခါမှာ password တောင်းလိုက်မယ်ဘာမှမရိုက်ထဲနဲ့ဘာကြောင့်ဘာမှမရိုက်ထဲလဲဆိုဇန်သမားတွေက install လုပ်တဲ့အခါမှာ password ကို default password ကဘလာပဲကျွန်တော်တို့ default password ကိုကျွန်တော်တို့ထည့်ပေးစရာမလိုသေးဘူးပြင်ရင်တော့တည်တံ့သွားပြင်ရတယ်မပြင်မဲ့ဒီတိုင်း install ဒီတိုင်းလေးပဲကျွန်တော် video ပြထားသလို install လုပ်တဲ့လူတွေအတွက်က default password မရှိဘူးဘလာကြီးပဲအဲ့တော့ဘာမှမရိုက်ဖ ೇನೆ enter တာတန်းခေါက်လိုက်ချက်ချင်းဟိုဒီမှာသွားပြီးတော့ပေါ်လာတယ်သို့တော်လည်းကျွန်တော်ပြောဘူးတယ်နော်ဇမ်နဲ့မှာသုံးတဲ့ဟာဒီဘာကိုသုံးတာလဲဆိုရင် MariaDB ကိုသုံးတာဖြစ်တဲ့အတွက်ဒီမှာ Welcome to MariaDB Monitor ဆိုပြီးတော့ပြနေနေမယ်ဒီနေရာမှာလည်း MariaDB လို့ပြနေနေမယ်ပြဿနာမရှိဘူး MariaDB MySQL เนาะကြိုက်တာသုံးလို့ရတယ် EXID access ပြန်ထွက်လိုက်မယ်ဘာလဲဆိုပြီးတော့ပြတယ်เนาะဘယ်နဲ့ပြန်ရောက်သွားတော့ C တဲ့ဇမ်နဲ့ MySQL ဘယ်နဲ့ပြန်ရောက်သွားဟုတ်ပြီ client 2ကိုပြန်ဖွင့်ခြင်း client 2ကိုဖွင့်ခြင်းတိုင်းဘာလုပ်မှာတော့ MySQL လို့ရေးမယ်ကိုဖွင့်ခြင်းတဲ့ application ကိုပြန် -u ပြန် username က root ပြန် -b -b ဆိုတော့ password ထည့်မယ်လို့ပြောတာသို့တော်လည်း enter ခေါက်လိုက် password ကရှိလားမရှိဘူးမရှိတော့ဘလာတိုင်းဖြစ်နေတဲ့အတွက်ဒီတိုင်း enter နောက်တစ်ချက်ထပ်ခေါက်လိုက်ဒါဆိုရင် monitor ပေါ်ရောက်သွားလိမ့်မယ် MariaDB monitor ပေါ်เนาะအဲ့ဒီကနေအဲ့ monitor မှာဘာလို့ရလဲဆိုကျွန်တော်တို့အမိတ်ပေးလို့ရတယ် database file အသစ်တည်ဆောက်လို့ရတယ် database file တွေကို drop လုပ်လို့ရတယ်ဖြတ်လို့ရတယ်အဲ့ပြီး table တည်ဆောက်လို့ရတယ်အဲ data တွေ insert လုပ်လို့ရတယ် delete လုပ်လို့ရတယ် update လုပ်လို့ရတယ် select လုပ်လို့ရတယ်เนาะ okay အဲ့ဒါတွေအကုန်လုံးအခုသင်ခန်းစာမှာလုံးမမဟုတ်သေးဘူးအခုကကျွန်တော်တို့ command line 2ကျွန်တော်တို့အသုံးပြုမဲ့ command line tools ကိုဖွင့်တတ်တယ် server ကို run တတ်တယ်ဆိုရင်ရပြီ access ပြန်ထွက်လိုက်မယ် bye ဟုတ်ပြီအခုကဘယ်တဲ့ကိုပြန်ရောက်သွားတော့ cmd တဲ့ကိုပြန်ရောက်သွားတယ် cmd ကနေပြန်ပြီးတော့ပိတ်ချင်တယ်ဒီ cmd.eac ကိုပိတ်ချင်တယ်เนาะအဲ့ဒါဆိုဘာလုပ်မလို့ esid access ပြန်လိုက်တယ်โอเคဒီသင်ခန်းစာဒီလောက်ပဲနားမလည်နှာခေါက်လောက်ပြန်ကြည့်ပါ command line 2တွေကိုနားမလည် dos command တွေကိုနားမလည်ဆိုကျွန်တော်ရဲ့ dos command သင်ခန်းစာတွေရှိတယ်အဲ dos command စာသင်ခန်းစာ၄ခုလောက်၅ခုလောက်ကိုကြည့်လိုက်အဲ့ဒါဆိုမိတ်ဆွေတို့ AC နားလည်သွားလိမ့်မယ်เนาะ command တွေဘယ်လိုသုံးရလဲဆိုတာโอเคအားလုံးပဲအဆင်ပြေမယ်လို့ထင်ပါတယ်နောက်သင်ခန်းစာမှာတွေ့မယ်ဗျာ